တင်းနေတဲ့မှာတော့ကျွန်တော်တို့ ਨੇ နည်းနည်းလေးရင်းနှီးပြီးသားရှိတာဆိုလို့တော့အဲ့လို Sunflower Gaming လောက် Aura လောက်အဲ့လောက်ပဲနည်းနည်းလေးတွေ့ရတယ်ပေါ့နော်အဲ့တော့ညကျွန်တော်တို့ကြည့်လို့တော့ကောင်းပြီပေါ့နော်ဘယ်ကအသင်းတွေလဲတော့မသိဘူးဆိုပေမဲ့လို့တော့ဒါနည်းနည်းလေးအဲအသင်းအစ်တွေထဲမှာလဲကျွန်တော် strong နေတဲ့အသင်းလာအသင်းတွေကိုကျွန်တော်တွေ့ရတဲ့အတွက်တော့ဒါတကယ်ကိုဝမ်းသာဖို့တော့ကောင်းတယ်အဲ့တော့အဲ့လိုမျိုးအသင်းအစ်တွေတော့အများကြီးတော့ကျွန်တော်တို့လိုအပ်တယ်အများကြီးလည်းမျောလင့်ပါတယ် raster ကလည်းအပေါ်မှာတောက်လျှောက်အုပ်လာတာဒါမှ AD ကတော့ဒါ Omarcy တို့ white လိုက်တာပေါ့နော် Omarcy ကတော့ဟိုအရင်တော့ legend player တွေကျွန်တော်တို့အရင် G7 AD တို့ဘာလို့ကျွန်တော်ဆရာပေါ့နော်ကျွန်တော်ကိုငလုံးတို့ဘာလို့ပါတဲ့အသင်းကျွန်တော်တင်း AD ကအဲ့ဒါသူတို့နိုင်လာတာအဲ့တော့ဆောင်းမြန်မာကတော့ Mountain Gaming Green Wolf Team okay နာမည်ဒီပြောင်းတော့လည်းဖြစ်ကောင်းဖြစ်မယ်ပေါ့နော်ကျွန်တော်တို့အနေနဲ့ဒီ Stand and Run ကဒီမှာကျွန်တော်တို့ Tin Dota 2ကို white လာတာ Tin Dota 2က Ethernet ကို white လာတဲ့အသင်းကျွန်တော် Tin Dota 2က Ethernet ပေါ့နော် Ethernet တည့်ရတိုင်းပဲကျွန်တော် Scorpion တို့ AKL တို့ Darkness ဟောအမပါလားမသိဘူးကျွန်တော်ပြောတတ်ဘူးအဲ့တော့ညအဲ့တော့သူတို့နိုင်လာတဲ့အသင်းပေါ့နော် Dota 2ကအဲ့ Dota 2ကို Stand and Run က white လိုက်တာအဲ့ဒါပြီးတော့သူတို့ထတ်တောက်သွားတယ်ပေါ့နော်အဲ့တော့ strong နေပြကျွန်တော်ပြောအသင်းအစ်တွေဆိုတာအဲ့ဒါပေါ့နော် 1090 တို့ကတော့ဒါ Renor တို့အဲဒါကတော့ဟိုပါပေါ့နော်ဟိုတက်ဦး coach နဲ့အတူတူတက်လာတဲ့အသင်းဒီဘက်ကတော့ Gojo okay သူတို့ကတော့ Ebomb တို့ဘာလို့တော့ white လာတယ်အောက်က Sunflower Gaming ကဒါတော့ insane တို့ပေါ့နော်သူတို့ကနည်းနည်း OP ဖြစ်တယ် Tin Aura ကလည်းကျွန်တော်တို့ ਨੇ နည်းနည်းယဉ်နှီးပြီးသားပဲ roster တော့ကျွန်တော်ပြီးွားတော့မှပဲတစ်ချက်ပြန်မေးပြီးတော့ကျွန်တော်ပြန်ပြောပေးမယ်အဲ့တော့ yeah အဲ့တော့အသင်းတွေ့ရတိုင်းပဲပေါ့နော်ဒီ stand and run ဆိုရဲအသင်းကဒါ ethernet white တဲ့ dota 2ကိုပါသူကထောက်ဝိုက်ပြီးတော့သူကတက်လာပေါ့နော်အဲ့တော့ရှုပ်လို့မရအောင်အဲ့လိုမျိုးပေါ့နော် player အသစ်တွေဒါဘယ်သူတွေလဲတော့မသိဘူးဒါပေမဲ့အဲ့လိုပေါ့နော်ကျင်းတယ်အဲ့တော့ဒီဘက်မှာလည်းသူတို့ရဲ့ performance ကိုကျွန်တော်ကြည့်ရမှာပေါ့နော်ဟိုဘက်ကတော့ကျွန်တော်ဒါတောင်မြန်မာ player တွေပဲဖြစ်ပါတယ်အဲ့တော့ yeah let's get on ဖြစ်သွားပါပြီဘယ်လိုပဲဖြစ်ဖြစ် survive တော့ဖြစ်သွားပါပေါ့နော်အပေါ်မှာတော့မေးခံရပြီကျွန်တော်တို့ first blood အဲ့တော့ standard တွေတောင်းတောင်းနေရအဆင်မပြေဘူးไอ้ level 3อ่ะวะเนาะ iron now แล้วแต่แม้ live stream ด้วยอ่ะอสินเดีย slender blast เนี่ยตัวไอ้นอกมาတော့จําไม่พี่จําไม่พี่ดุขะโคตรนําแม่กูบาลุเอาไปอ่ะเลย bro why โอเค second bonus strike ล้วยว่ะพี่ไอ้นอกมาတော့ยออ่ะมานอกแต่แค่ยอไอ้นอกมาတော့ ruby โอเค ruby กูတော့ไม่ย่าတော့อูแต่แม้แต่มาเลย second นี่ย่าดาเนี่ยบายบายเลยป่ามาတော့หมดวะเนาะกั๊กกูจี้ပြီးတော့ပဲกั๊กกูอัปเดตတော့ย่าได้จารย์ in game เนี่ยมาเออโอเคเลมาร์1 2โอ้เตว่ะพี่เว้ยตัวนี้เนี่ยเลเวล1 30เลเวล2อะล่ะไม่บอกได้อูดูดิมาเฟอรี่ไฟร์ดิบาดิย่อบ่ามาไม่ต้องเล่นหรอกเว้ย1 2เนี่ยนี่ก้าวว่ะดิอปอมาก็ดอเจ้าดิมาหมอกจี้หมอกจี้เอ้รีไฟร์แมเนเจอร์เรนดรอปเลยเนี่ยอะฮะไอ้หน้ามา DK ไล่တော့ย้ายพูดจะโจ้ซ้านี่ดิตลอดมาว่ะพี่ไอ้หน้าဖြတ်တော့โรทาပြီးสลักกูပဲชาတော့ไม่ตွေ့ว่ะอูเว้ยโอเคอปอมา2กองต้องตุยตะเนเลยเว้ยไอ้หน้ามาพักဘောရဆင်းလာတယ်ဒီမှာ dream coin တော့ရှိနေသေးတယ်ပဲ DK နေနဲ့လေ TP ထောက်ချင်တော့ထောက်လိုက်လို့တော့ရပြီပေါ့နော် Okay bye bye dream coin oh nice so dark side တော့ surprise တော့ဒီမှာ ice vortex လေးလဲခြောက်တော့ချပေးလိုက်သေးတယ်ဒါမဲ့ဆိုလို့ရှိရင်သူ့အနေနဲ့ solo နေလို့ရပါပြီကျွန်တော်ဒီဘက်မှာ aspect ပဲ nevro tiny one okay ပြတ်သွားပြီဗျ ruben နေနဲ့သူနည်းနည်းလေးမျက်စိလဲလမ်းမလာတယ် park နေနဲ့တော့သူ set ပြီးတော့သွားတော့မသွားသင့်တော့ဘူးနော်သူ့ position တော်တော်ကျွန်နေပြီဒါမဲ့လို့1 2တော့ pay wide နေပြီကျွန်တော်ဒီဘက်မှာ winter wyvern နည်းနည်း park ကိုလိုက်ပြီးတော့ slow နေသေးတယ်ဗျဒါမဲ့ damage ကတော့လောက်ဖို့တော့မလွယ်တော့မလွယ်ဘူးဆိုပေမဲ့တန်းနိုင်လောက်တော့ light တော့ hair ပြီးတော့ဟိုဘက်မှာကျွန်တော်တို့ဒါ mount a your attack kill is free nice တော့ဒီဘက် tiny ကတော့ကောင်းကောင်းပြီးတော့အလုံးလုံးတယ်ဗျအဲ့တော့သူတို့နေနဲ့တော့ tiny နေနဲ့သူ့မှာ dagger တော့မပါသေးဘူးဒါမဲ့ lane မှာထက်ရအောင်မယ်တန်နေတော့မယ်1 2လက်လာလေး astral လဲ roll ပေးထားသည် astral ဆာဟောရတာဗျာကျွန်တော် 96 stand and run back draft လေးရနည်းနည်းတော့ပိုရသဘောကျတယ်အဲ့နောက်မှာ tiny 1 2 okay ဒီခါမှာတော့1 2အဲ့လောက်တော့ ancient ကိုတော့မထိလိုက်နိုင်ဘူးအဲ့နောက်မှာ tiny နည်းနည်းတော့သူ dream quiet တော့ပဲဖြတ်တော့ပြေးထားပဲသူမှာ rain fairy fire လေးတော့ကျန်နေသေးတယ် aspire ဂျားတော့ပြေးဝင်လာပြီး silent ဖြတ်ကန်လိုက်တော့လွဲသွားပြီ silent လေးကတော့ကောင်းတယ်ဆိုပေမဲ့အဲ့နောက်မှာကျွန်တော် tiny stand ပေးထားတော့မယ်သူ toss တော့ပေးထပ်ပေးတော့ဟိုဘက်မှာ park twin နေသွားပြီးကျွန်တော်ဒီဘက်မှာတော့ winter wyvern တကောင်တော့ slug နေနေတော့မရလိုက်ဘူးအဲ့နောက်မှာတော့ဟိုဘက်မှာကျွန်တော်တို့ဒီမှာ Ruby Okay bye bye ဒီတစ်ခါကန်လိုက်တာတော့ quality ပဲဗျအဲ့နောက်မှာ Slug နေတဲ့သူမှာ No more Shadow Dance တော့ဖြစ်သွားပြီအပေါ်မှာတော့1 for 1 trade ကျွန်တော် position 4နဲ့ position 2နဲ့ trade TP ကျလိုက်ရရယ်ဆိုတော့ဒါကျွန်တော် Sanging အတွက်အောက်မှာ Tower လေးနည်းနည်းလေးနှဲ့ဖို့အတွက်သူ့အချိန်တော့ရောက်သွားတယ်ဆိုတော့အချိန်မှာကျွန်တော်အလဲမှာတော့ Live T နေနေတော့သူ Amulet တော့မပါသေးဘူးအလဲတော့ Lara ရှုပ်ပေးနေ Tiny နေနေတော့1 2အဲ့နောက်မှာတော့ Ancient ပြတ်သွားပြီဗျအဲ့နောက်မှာ Aspire Cat of Rolling နေမှာကျွန်တော် Sign နဲ့ဖြတ်ကန်ပေးထားသေးတယ်အဲ့နောက်မှာတော့ကျွန်တော် Park နေနေတော့သူ Wish Blade ရပြီလားတော့မပြောတတ်ဘူးအလဲမှာကျွန်တော် DK Found နေမှာပြောင်းထားပြီးတော့ကျွန်တော်အလဲမှာတော့9ကောင်တစ်လုံးမှာတွေ့နေရတာ
slug နေနဲ့ jarer ပြီးတော့ win လာပြီးတော့ အဲ့နောက်မှာ dragon tail တော့ winter wave နေနဲ့ level 5 ပဲရှိတယ် sangin boros right အဲ့နောက်မှာ epicenter ပြီးတိုင်းနေပြီကျွန်တော် ဒီဘက်မှာ shadow den တော့ hole ဘက်မှာ park tiny 1 2 နဲ့ကျွန်တော် ဒီဘက်မှာ astrid တကောင်တော့ပြတ်သွားပြီ အဲ့နောက်မှာတော့ winter wave တကောင်တော့ထပ်တော့ရပြီးတိုင်းနေပြီ အဲ့နောက်မှာတော့ကျွန်တော် sangin 3 sawn နဲ့ wave refire နဲ့တော့ပြတ်သွားသေးတယ် အဲ့နောက်မှာ ပြန် toss ပြီးတိုင်း rubik ဒီဘက်မှာတော့ dk နဲ့ dragon tail နဲ့ထားခဲ့ပြီ ကျွန်တော် tiny 1 2 အဲ့နောက်မှာ rubik ပြန်တော့ရထားသေးတယ် ဆိုရဲ့ အနေထား အဲ့နောက်မှာကျွန်တော် slug နေနဲ့ 1 2 နဲ့ပြီးတော့ဝင်သွားနေပြီကျွန်တော် coffee ကခဲတော့မခဲသွားတော့ဘူးဗျ sausage အလဲမှာကျွန်တော် vision ချက်ကြည့်တာ ဒါပေမဲ့ level တွေ့ရတာဗျ ဒီနားလေးတော့မဟုတ်ဘူး ဟော hole ဘက်မှာတော့တွေ့နေရပြီ အဲ့နောက်မှာခေါင်းခေါက်ထားတဲ့ astrid silent nice တို့ နေနဲ့ဒီ smoke gun နဲ့ရေးမှာရလိုက်တာကတော့ DK ဆိုရဲ defend နဲ့ defend နိုင်နေ yes ကျွန်တော်ဒီမှာ astrid ရောက်လာပြီ ကျွန်တော်ဒီမှာ window wyvern ရောက်လာပြီ အဲ့တော့ okay out tower လဲ 3 tower တယောက် tower စီ ပဲပေါ့နော် ကျွန်တော် silent နေနေတော့ time one sorry အိုးနောက်မှာတော့ကျွန်တော် tiny 1 2 နဲ့နေပြောက် အဲ့နောက်မှာကျွန်တော် sangin နေနေတော့ epicenter boros right disco နေတော့ winter wyvern လက်လာလေးတော့ heal ပေးထားသေးတယ် ကျွန်တော် sangin နေနေ jar ရောက်သွားပြီ အဲ့နောက်မှာ dragon tail ပြန်တော့ မေးထားသေးရယ် အဲ့နောက်မှာတော့ကျွန်တော် နောက်တစ်ထပ်ပေးလိုက်ရပြီ ကျွန်တော်ဒီမှာ park နေနေတော့ winter crest နေနေကောင်းသွားပြီ ဆိုရဲ နေထားမှာတော့ ကျွန်တော်ဒါ ancient park နေကျွန်တော် sangin 3 ကောင်တော့ ပေးလိုက်ရတယ်ဗျ AI နေနေ smoke နေရယ်ဗျ အလဲ winter wyvern တော့ enemy များတယ် အဲ့နောက်မှာတော့ silent okay sangin boros right ancient ice blend fable တွေရော ကျွန်တော် window wyvern လေးတော့ရတာပြီ အဲ့တော့ 4 versus 5 ပေါ့နော် ကျွန်တော် စောင့်မြန်မှာ player အနေနဲ့သူတို့ အေး ကျွန်တော် live team ကိုပြစ်ထည့်ထားတာဗျ အဲ့နောက်မှာ stand okay ကျွန်တော် slug နေနေသူ ခေါင်းခေါက်ခံလိုက်ရပြီ ဆွဲ နေတာမှာ boros strike နေတိမ်းမိတာပြီးတော့ ကျွန်တော် shadow dance အဲ့နောက်မှာ mp send silent နေနေမှာ live team ပြတ်သွားပြီဗျ အဲ့နောက်မှာကျွန်တော် dk or spirit and gain in a double kill ပြတ် what double kill ပြန်တော့ heavy ထားရင်းနဲ့ပဲပေါ့နော် အဲ့နောက်မှာတော့ကျွန်တော် စောင့်မြန်မှာ player တွေအနေနဲ့တော့ဒါ try ya 10 နဲ့ ဒါပေမဲ့လည်း မသိပါဘူး ဆိုတဲ့အချိန်မှာတော့ sangin ကလည်း discord နဲ့ဆိုရဲအတွက်ဒီအချိန်မှာကျွန်တော်ဟိုဘက်သူ damage ဘယ်သူမှခံနိုင်မှာမဟုတ်ဘူး live team ရလဲ rage မရှိဘူး အဲ့တော့အကုန်ပြန်ပေးလိုက်ရတယ်ဗျ ဒါကျွန်တော်ဒါတောင်းမြန်မာ player တွေတော့ chance ပဲ တောင်းအပြန်ယူမယ် sangin ဆိုရင်လဲ bkb ကနောက်နဲ့နောက်ကျသွားမှာဆိုတော့ winter wyvern အနေနဲ့ dp ကျနေရတော့တိတ်တော့သဘောမကျဘူး okay နေကောင်းသွားပါပြီ အဲ့ night live team okay sangin in their epicenter boros right ice blast nice ကျွန်တော်တောင်းမြန်မာ player အနေနဲ့တော့ smoke gun လက်လာလေးတော့ လုံးနေ ကျွန်တော်ဒီဘက်မှာ foreman dream choir astrid တကောင်ပဲရတယ် အဲ့နောက်မှာ astrid တကောင်နဲ့ပဲ main နဲ့ winter wyvern heal ပေးတာ အဲ့နောက်မှာ winter crest နဲ့ကျွန်တော် slug နဲ့ park နဲ့ကောနကောင်တော့ထိမ်းပေးထား အဲ့နောက်မှာ boros right ကျွန်တော် park နေနဲ့တည်သွားပြီ ကျွန်တော်ဒီဘက်မှာ winter wyvern တော့ထပ်တော့ရနိုင်သေးတယ် အဲ့နောက်မှာ astrid နေနဲ့တော့ buyback ကြီးတော့လုံးလိုက်ရရဆိုပေမဲ့ ဒီဘိုင်ဘက်တကယ်ရောဘာလုံးလို့ရလို့လဲပေါ့နော် ပေးလိုက်ရ တန် တော့မတန်ဘူးဗျ ကျွန်တော် 143 trade ပြ astrid buyback လေး အဲ့တော့ဒီမှာတော့ကျွန်တော် tiny နေနဲ့တော့ 3 line နေကြတော့ oh What? Sawyang. Okay, dimama na jona slug. Sangi ne dimama taw tiny ni ne tu 1 2 pie pie ma la. Da mae tu dan ka ra pait ni le bya. Ai naw ma life dealer. Ni ne tu ancient ro pie pie ro khou pi da. Ancient ro pya ba. Da mae dimama na kaung mi da de twin my tan lan ne be. Ai naw ma taw winner cars entertainment da. Ho naw ma taw sangi ni ne ro epicenter boros strike. Dimama taw maung a tap maw wa bi. Life dealer ni ne tu ye saw an ne ni bi. Taw dimama ruby ni ne winner cars and dk khna le tain mi da bi lo bi. Taw 3 kaung ya da bi. So ye naw ma naw sangi boros strike tap pe lo ya ni de de. Taw dk o a si si be. Ai naw ma boros strike lat la le ne tu be slug ni ne share de khou ni so ye ni da မှာတော့ကျွန်တော် stand and run နေနဲ့ 4 កောင်တော့ပေးလိုက်ရပြီ ကျွန်တော်ဒီမှာ career key လေးမှာမြေတားလက်ဆောင်နေနဲ့ရလိုက်သေးရယ် ဆိုရဲအနေထားမှာတော့ mount container dagger ရယ် ကျွန်တော်တို့ BKB okay កောင်းတော့ခေါက်လာ damage slug နေနဲ့သူ buff ဖြုတ်ပြီးသားပဲ အဲ့နောက်မှာ dream fly window wyvern ဝယ်ထိမ်းမိတာဗျာ initiate လောက်မှာဆိုလို့ပေါ့နော် အဲ့နောက်မှာတော့ကျွန်တော်ဒီမှာ BKB DK BKB Osprey နေနဲ့ whole နောက်ကကျွန်တော် ruby နဲ့ ancient နဲ့ကိုပဲပြေးပြီးတော့ထိမ်းနေတာ အဲ့နောက်မှာ winter curse နဲ့တော့ကျွန်တော် tap ပြီးတော့ နှစ်កောင်တော့မြောက်ပေးထားသေးတယ် ruby winter curse ရထားတာပေါ့နော် အဲ့နောက်မှာ နှစ်កောင်တော့ ပြန်မေးပြီ ကျွန်တော် parking spare တွေကလည်းနာကျင်နေရောပဲ ဒီမှာ index လေးပါရယ်ဆိုတော့ ကျွန်တော် ဒီ pack ကတေးဖို့တော့တိတ်တော့မရှိတော့ဘူးပေါ့နော် အဲ့လေးလိုက်ရပြီပေါ့နော် ဒါပေမဲ့ russian set မလုပ်ဘူး ကျွန်တော်ဒီဘက် တောင်မြန်မာ player အနေနဲ့ light ချဖို့တော့ စဉ်းစားနေသေးတယ်ဗျာ အဲ့ဒီမှာ live team နေနေ invest ထွက်လာပြီ okay career ကခေး ပေးလိုက်ပြီ အဲ့နောက်မှာ send all boros right တော့ race you ပဲတုံးလိုက်ပြီ အဲ့နောက်မှာကျွန်တော် two man winner curse entertainer ကျွန်တော်ဒီဘက်မှာ dk နဲ့သူ ruby အတွက်တော့ဒါ bkb ပေးထားတာ အဲ့နောက်မှာ jar တော့ ပြီးတော့ win တော့ ကျွန်တော် tiny 1 2 okay ruby ကြလာ အဲ့နောက်မှာ second boros right two man တော့ dk or spirit နှစ်កောင်သလုံး ကျွန်တော်နောက်မှာတော့ dk ကိုတော့ထပ်ပြီးတော့ ခုတ်နေတော့မှာပဲ ကျွန်တော် slug နေနေတော့သူ agility down တော်တော်ရလိုက်ပြီ အဲ့တော့ slug ထပ်ပြီးတော့ ခုတ်နေတော့မှာ ကျွန်တော်ဒီ slug ကတော့တော်တော်လေး ခုတ်လို့တော့ရတယ် park ve hurricane နှစ်កောင်သုံး တော့ ယူလိုက်တယ် ပေါ့နော် ကျွန်တော်ဒီဘက်မှာကတော့ tiny နေနေတော့သူ တော်တော်လေး လွတ်အောင် တော့ ပြေးနေရတယ် ဒါပေမဲ့လို့ မလွယ်လောက်တော့ဘူး sangin နေနေတော့ boros strike tap ပေးလို့ ရနေသေးတယ် ဒီမှာ discord တွေလည်း ရှိနေသေးတယ် ဆိုရဲ အနေထားမှာ ပေါ့နော် ကျွန်တော် shadow blade နဲ့ all park and silent တော်တော်ကောင်းနေဗျ နောက်ပြီးမှ range ကြည့်ရမယ်
An immortal တဲ့ okay immortal ဗျအဲ့တော့လေကောင်းနေတာဗောနတကယ်ကောင်းနေကျွန်တော်တို့သူ okay now drain กว่าอีกแล้วเดย์อีกแล้วဖြတ်ပေးတာ DK နေနဲ့ BK ပြီးတော့ပေးတာပဲအဲ့တော့ ice blur window wide မှာပျောက်သွားပြီအဲ့တော့ sankin နေနဲ့ epicen နဲ့ borus try ကျွန်တော်တို့ဘယ်တော့မဆရသေးဘူး live team နေနဲ့သူတဝက်လောက်တော့ကြာသွားပြီဆွဲနေလာမှာတော့okay mega မရသေးဘူးကျွန်တော် t4 တွေကြီးတိုင်းနေတာတော့တွေ့ရပြီအဲ့တော့ rupin နေနဲ့ form ပြန်ပြောင်းသားသေးတယ်ကျွန်တော် dk ပိုင်းပဲဗျာအဲ့တော့ tiny ဓာတ်တော့ပြီးတော့ဝင်ပြီးထားတယ်အဲ့တော့ borus try 3မဲ့လာကြပဲ live team ပါပါသွားတာအဲ့တော့ live team ခုန်တော့ခုန်နေတော့သူက race လဲကျန်တော့ကျန်နေသေးတယ်ဆိုပေမဲ့လို့တော့ကျွန်တော်ဒီဘက်မှာ tiny တော့ထိုက်ရအဲ့တော့ကျွန်တော်နောက်တော့ dk no more bkb ဘိုင်းမနဲ့မှာထပ်ပြီးတော့သေသွားမယ်ဆိုရနေတာမှာတော့ in fact ပြန်ထွက်တိုင်းနေပဲအဲ့တော့မှာတော့ gg okay don't stand and run နေနေတော့သူ team fight ကဘလို့မချလို့မရတော့ဘူးဆိုရအနေထားမှာကတော့ဘောနော team fight ကဘလို့မချလို့မရတော့ဆိုရနေတာမှာတော့ gg ခေါ်လိုက်ပြီးတော့ game 2မှာပဲကျွန်တော်ဒါဆက်လက်ပြီးတော့ရှင်းပြိုင်တော့မှာပဲဖြစ်ပါတယ်